ရခိုင်မှာမြို့တွေတိုက်ပွဲဖြစ်ပွားနေတဲ့ရန်ပြင်းမြို့ကိုရရင်လေးစင်းနဲ့စစ်ကူလာတဲ့စစ်ကောင်စီတပ်စစ်ကြောင်းကိုရခိုင်တပ်တော် A ကကြားဖြတ်တိုက်ခိုက်ခဲ့ပါတယ်စစ်ကောင်စီတပ်အင်အား120ကျော်ကိုဖေဖော်ဝါရီလ24ရက်နေ့မှာရရင်လေးစင်းနဲ့ခုနှစ်ကြီးတိုက်တိုက်လာရောက်ပို့ဆောင်ခဲ့တာလို့ A ကထုတ်ပြန်ထားပါတယ်အဲ့ဒီစစ်ကူအင်အားတွေဟာနောက်ပိုက်တိုက်စစ်ဌာနချုပ်လက်အောက်ခံအေယာဝတီတိုင်းကျူပြောင်မြို့အခြေဆိုင်ခလာရ36တိုင်ရင်နဲ့ရခိုင်ပြည်နယ်အမ်းမြို့အခြေဆိုင်ခမရ3ခုံတို့တိုင်ရင်တို့ကတပ်ဖွဲ့ဝင်တွေဖြစ်တယ်လို့ဆိုပါတယ်စစ်ကူလာတဲ့စစ်ကြောင်းကိုအေကကြားဖြတ်တိုက်ခိုက်တာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်60ကျော်သေဆုံးပြီးရုတ်အလောင်းအမြောက်အများရထားတယ်လို့အေကထုတ်ပြန်ထားပါတယ်ရုတ်အလောင်းဘလောက်ရရှိထားတယ်ဆိုတာကိုတော့ဖော်ပြထားတာမရှိပါဘူးစစ်ကောင်စီတပ်ကလေကြောင်းကနေတိုက်ခိုက်နေတဲ့ဂျာကကြားဖြတ်တိုက်ခိုက်ခဲ့တာလို့လည်းအေကထုတ်ပြန်ထားပါတယ်ဒါပြင်လက်နက်ခဲယံများစွာတင်စီရရှိတယ်လို့ဆိုပါတယ်စစ်ကူလာတဲ့စစ်ကောင်စီစစ်ကြောင်းကတရှိနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဆက်လက်တိုက်ခိုက်နေတယ်လို့လည်းဆိုပါတယ်မင်းပြမျိုးမှာတကူတဲ့ကြံရှိတဲ့စစ်ကောင်စီရဲ့အမှတ်ကိုတိုက်ပိုလိချင်းတင်တန်းကြောင်းကိုဆက်လက်တိုက်ခိုက်နေတယ်လို့ပုံနာကျုံမျိုးကခမရ99တုံညာတိုင်ရင်မောင်တော်မျိုးနယ်ကခမရ21တုံညာတိုင်ရင်နဲ့ဘူးတီတောင်မျိုးနယ်ကခမရ99တိုင်ရင်တွေကိုတိုက်ခိုက်နေတယ်လို့ထုတ်ပြန်ထားပါတယ်